ပြည်ထောင်ငယ်နောက်တောင်ပိုင်းမှာရှိတဲ့ Toulouse မြို့ကတိုက်ခိုက်ရန်တစ်ခုမှာဇန်နဝါရီလ10ရက်နေ့မနက်စောပိုင်းကကြီးကျယ်မီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပါတယ်။ Toulouse မြို့မှာရှိတဲ့ Metaview ဂူတာယုံကြီးမှာမီးလောင်ခဲ့တာဖြစ်ပြီးလူ22ဦးဒဏ်ရာရှိခဲ့တာက2ဦးကတော့စိုးရိမ်ရတယ်လို့သိရပါတယ်။မီးလောင်ကျွမ်းတဲ့နေရာဟာ၄တဲ့အဆောက်အုံဖြစ်ပြီးအဆောက်အုံတစ်စိတ်တစ်ပိုင်းပြိုကျခဲ့တာမီးလောင်မှုကြောင့်အနီးနားမှာရှိတဲ့ဟိုတယ်တစ်ခုကဧည့်သည်ပေးလို့ရရှောင်တိန်ခဲ့ရတယ်လို့မီးသက်အကြီးကဲတဲ့ဦးကပြောပါတယ်။သူရဲ့အဆိုအရမိကူးဆက်မှုကမြန်နေလို့လည်းသိရပါဗျ။မိလာမှုတွေမှာဒဏ်ရာရသူတွေနဲ့နှစ်ဦးကမိသက်ဝင်နေနေဖြစ်ပြီးမိလာမှုဖြစ်ရတဲ့အကြောင်းရင်းကိုတော့စစ်ဆေးနေစေပဲဖြစ်ပါဗျ။မနက်စောပိုင်းမှာလောင်ကျွမ်းခဲ့တဲ့အဲ့ဒီမိကိုမိုးတောက်ချိန်မှာမိသက်ဖွဲ့ကထိန်းချုပ်နိုင်ခဲ့ပါဗျ။